သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆက်စွတ်ကြည်ဟာလာမယ့်ဂျာဖြတ်ရွေးကောက်ပွဲအောင်နိုင်ရေးအတွက်ပါတီစီအေခီးစဉ်ဖြစ်ဖေဖော်ဝါရီလ9ရက်နေ့မနက်9နာရီကနေစတင်ပြီးအေယာဝတီတိုင်းကိုတွားရောက်ခဲ့ပါတယ်အဲဒီလိုတွားရောက်ရမှာခီးစဉ်တခြားမြို့လီရွာတွေကထောင်ထဲချီတဲ့ဒေသခံပြည်သူတွေကဒေါ်ဆက်စစ်ကြီးကိုကြိုဆိုခဲ့ကြပါတယ်ဒေါက်ဆက်စွတ်ကြီးကလည်းအဲ့ဒီလိုကြိုဆိုကြတဲ့ဒေသခံပြည်သူတွေကိုနှုတ်ဆက်စကားပြောခဲ့တယ်လို့မြန်မာနိုင်ငံရဲ့ပြည်ပြင်ပြောင်းလဲရေးတွေမှာပြည်သူတွေပါဝင်လာဖို့သူကတိုက်တွန်းသွားခဲ့ပါတယ်အရင်တော့ပဒေမျိုးကိုနေ့လယ်17နာရီကျော်လောက်မှရောက်ရှိလာခဲ့ပြီးကိုသိန်းဘော်လုံးကွင်းအတွင်းတောင်းတဲ့ချီပြီးစောင့်တိုင်းကြိုတုံနေကြတဲ့ပြည်သူတွေကိုဒေါက်ဆန်းစုကြည်ကမိကုံပြောခဲ့ပါတယ်ဒါအပြင်ပြည်ရင်းငယ်ငယ်ပညာရေးကျမ်းမာရေးစတဲ့ကဏ္ဍတွေတိုးတက်ကောင်းမွန်အောင်အလေးထားလှုပ်ဆောင်သွားမယ်လို့လည်းသူကဆိုပါတယ်။တစ်ဆက်ထဲမှာလည်းလာမယ့်ဂျာဖြတ်ရွေးကောက်ပွဲမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုပြည်သူတွေမဲထည့်ပေးဖို့နဲ့အဲ့ဒီလိုမဲထည့်ရမှာလည်းပယ်မဲမဖြစ်စေဖို့သူကတတိပေးပြောဆိုခဲ့ပါသေးတယ်။အဒီနောက်ဒေါက်ဆက်စွကျင်တဲ့ဖွဲ့ဟာမိုးလယ်ပိုင်းမှာမြောင်းမြောင်းမြွနယ်ကိုခီးဆက်ခဲ့ကြပါတယ်အဒီတော့ရလမ်းတစ်လျှောက်မှာလည်းပြည်သူတွေကိုနှုတ်ဆက်နေတာကြောင့်မြောင်းမြောင်းမြွနယ်ကိုရောက်ရမယ့်အချိန်တည်းနောက်ကျပြီးမှရောက်ခဲ့ရတယ်လို့သိရပါတယ်ဒါပေမဲ့လည်းမြောင်းမြောင်းမြွနယ်ပြည်သူတွေကတော့ဒေါက်ဆက်စွကြီးကိုပူပြင်းတဲ့နေရာအောက်မှာပဲစောင့်ကြိုခဲ့ကြတာပါဒါကြောင့်ပါလို့ကဒါပြလူကောက်ပွဲတွေမှာမြောင်းမြောင်းမြို့နယ်ပါတယ်ကျွန်တော်တို့ကိုယ်စားလှယ်ကြောက်ဝင်ရွေးတယ်ဆိုတော့ဒါကစစ်ကောင်စီလိုသူ့ပြင်နိုင်တဲ့အခွင့်အရေးတွေရပါတယ်ရတဲ့အခွင့်အရေးတွေကိုမမသုံးနိုင်မှာတော့မမကလည်းသုံးမှာပဲကျွန်တော်တို့လူချင်းနဲ့ကျိုးဆက်တယ်ရပါတယ်အားလုံးကြောက်ပါတယ်အရင်နောက်တော့ဆက်စစ်ကြီးဟာမြန်မာမျိုးနယ်ကအာဇာကွက်မှာပြည်သူတွေကိုမိနစ်20ကျော်ကြာမိကုံပြောသွားခဲ့ပါတယ်
ဒါပြင်2018ခုနှစ်ပတ်သက်လို့ပြင်သစ်တဲ့အချက်တွေကိုပြင်ဆင်ဖို့ကြိုးစားသွားမယ်လို့လည်းသူကဆိုပါတယ်။ပြည်သူတွေကိုအေးချမ်းစေမယ့်ပြည်တွင်းငြိမ်းချမ်းရေးကိုကျွန်တော်တို့ဦးတည်တယ်။နောက်ပြောရရင်ပြည်သူတွေအတွက်အကျိုးဖြစ်စေမယ့်ကိစ္စတွေကိုရင်းမှပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေမှာလည်းပြင်သစ်တာတွေပြင်ဖို့ဆိုတာကျွန်တော်တို့မျိုးသားဒီမိုကရေစီဘောကြိုးကဒီအချက်ဖြစ်ပါတယ်။ ဒီမိုကရေစီဒီအောင်ကြီးရောက်တဲ့အချိန်ရောက်ကြပါ